ကျွန်တော်တို့ရဲ့အိမ်မက်တွေအတွက်စိတ်ခွန်အားအပြည့်အမြင်ဆုံးတို့တလန်းအစပြုပါနေရာလေးပဲဖြစ်ပါတယ်။အစီအမဲတိုးတက်ပြောင်းနိုင်နေတဲ့ ဒေါက်တာအောင်မြင့်စီရဲ့ရည်ရွယ်မှုမြန်မာဘစ်နက်အန်တက်ကနိုလော်ဂျီယူနီဗာစီတီကိုဖွင့်လှစ်ခဲ့တာဖြစ်ပါတယ်။တင်မဝရဲ့ဒီထွင်ခံမှုနဲ့ရုံးတဲ့အတွက် MBTU ရဲ့အကန့်အသတ်မရှိသောတွေးခေါ်သင်ကြားပေးတဲ့ပညာရေးစနစ်ကအထောက်အကူဖြစ်စေနိုင်ပါတယ်။တကြွတဲ့လူငယ်တွေအတွက်စစ်မှန်တဲ့ပညာရေးနဲ့အမြင့်ဆုံးသို့လှမ်းချီတက်လှမ်းနိုင်စေရန်အတွက် MBTU ကသင်တဲ့အတူအမြဲရှိနေ